မြန်မာနိုင်ငံရဲ့ယူနက်ဆက်နဲ့အတင်းနဲ့တန်ကိုရီးယားကလပ်တင်ပူဝမ်စတီလာအတင်းတို့ချစ်ကြည်ခြေဆန်းကပွဲကစားမှာတော့မြန်မာအတင်းကသုံးဂိုးတကူနဲ့အနိုင်ရရှိသွားပါတယ်။မြန်မာအတင်းဟာပထမပိုင်းမှာတော့ဦးဆောင်ဂိုးနှစ်ဂိုးနဲ့အသာစီဖိအားပြီးကစားနိုင်ခဲ့တာဖြစ်ပါတယ်။ဒုတိယပိုင်းမှာတော့မြန်မာအတင်းဟာနောက်ထပ်တကူထပ်သွင်းခဲ့ပြီးတော့ပူဝမ်စတီလာအတင်းကလည်းခြေပါတကူတကူပြန်
စားပုံဟာစီးလုံးညင်ညွတ်တဲ့အသင်းဖြစ်တယ်လို့ဆိုပါတယ်။အရေးပြတဲ့ဒီသတင်းဆိုတော့ဟုတ်ပါဘူး။အရန်ကိုစီးလုံးညင်ညွတ်ကြတဲ့အသင်းမှာကျွန်တော်တို့အသင်းကလည်းအကျိုးစားပြီးတော့ကစားရပါတယ်။ကစားကွက်တီကအရန်ကောင်းပါတယ်။ဒါပေမဲ့တက်လုံအားကောင်းမှုတွေလည်းပိုကျိုးစားရမယ်လို့ထင်ပါတယ်။ဒါဆိုရင်တော့နောက်တစ်ချိန်မှမြန်မာအသင်းကစားသမားတွေဟာကေကလပ်ကစားအသင်းတွေမှာတော့မကစားနိုင်ဘူးဆိုတာပြောနိုင်ပါဘူး။ဒီနေ့ကစားသွားတယ်ကစားမှုပိုင်းနဲ့ပတ်သက်ပြီးတော့လေမြန်မာ UNICEF နဲ့အသင်းကောင်းဆောင်ဝန်ထမ်းတို့ကအခုလိုပြောပါသေးတယ်။ဝယ်နိုင်တဲ့အတွက်တော့အသင်းတော်ကိုပြည့်တဲ့ပုံရတယ်လို့ထင်တယ်။ဒီနေ့အသင်းကိုတို့အင်္ဂါမှာသွားပြီးတော့ကျွန်တော်အောက်လို့ရှင်းနိုင်ပါဘူး။ကျွန်တော်ဒီတင်ပြမှုတွေတော့တော့မရခဲ့ရတယ်။ဒီရဲဒီတင်ပြမှုတွေကျွန်တော်အောက်လို့ရှင်းနိုင်တယ်လို့ထင်တယ်။ဘဝတော့ဒီမှာတက်တော့အချိန်နဲ့ပြည့်ပြည့်နေတယ်လို့ပြောချင်ပါသေးတယ်။ဒီအနိုင်ရရှိမှုနဲ့ပတ်သက်ပြီးတော့မြန်မာ UNICEF နဲ့အတင်းနီးပြမစ္စတာပိုပေါ်ကတော့ဗားမှတ်ချက်မှမပေးချင်ပေမဲ့ဆက်လက်ကြိုးစားသွားမှာဖြစ်ကြောင်းလည်းကစားသမားတွေကိုခုထပ်ပိုးတဲ့တက်လုံးပိုင်းတွေနဲ့ပတ်သက်ပြီးပြင်ဆင်သွားမယ်လို့လည်းပြောပါတယ်။စီဂိမ်းတော့ကတော့6လလောက်လိုပါသေးတယ်။အဲ့ဒီတော့လည်းပြင်ဆင်နေပါတယ်။ကစားသမားတွေရဲ့တက်လုံးပိုင်းကိုလည်းအကောင်းဆုံးပြင်ဆင်သွားပါမယ်။စီဂိမ်းပြိုင်ပွဲကတော့အဝေးကြီးလိုပါသေးတယ်။ဝမ်စတီလာအသင်းက1994ခုနှစ်မှာမြမလေရီစင်အသင်းနဲ့ရှင်ပြိုင်ကစားမှုခဲ့တဲ့အသင်းဖြစ်ပြီးတော့အခုတစ်ချိန်တွေ့ဆုံမှုကတော့ဒုတိယအချိန်တွေ့ဆုံမှုလည်းဖြစ်ပါရဲ့ရှင်။